Yangon Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့စာလုံးဝရေးစရာမလိုဘဲနဲ့ emoji လေးတွေပို့ပေးလိုက်အောင်နဲ့အဲ့ဒီ emoji လေးတွေကိုအမိုက်စားပုံလေးဖြစ်အောင်လုပ်ထုတ်ပေးမယ် AI website တခုရဲ့အကြောင်းပါ။ဒါကြောင့်မို့ video လေးကိုမကြော်ဘဲနဲ့အစာအဆုံးတေချာလေးကြည့်လိုက်အောင်ခင်ဗျာ။ပထမဆုံးအနေနဲ့ Google Chrome ကိုဝင်လိုက်ပါ။ပြီးရင်တော့ Bing Image Generator လို့ရေးပြီးတော့ရှာလိုက်ပါ။ဒီအပေါ်ဆုံးမှာပေါ်လာတဲ့ Bing website ထဲကိုဝင်ပေးလိုက်ပါ။ပြီးရင်တော့အကောင့်စပြီးတော့ဖွင့်ဖို့အတွက်အဲ့ဒီအောက်မှာရှိတဲ့ Join and Create ကိုနှိပ်လိုက်ပါ။ပြီးရင်တော့အကောင့်အသေးစားလျှောက်မှာဖြစ်တဲ့အတွက်အဲ့ဒီအောက်မှာရှိတဲ့ Create One ကိုနှိပ်လိုက်ပါ။ဒီနေရာမှာတော့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ Gmail account တစ်ခုကိုထည့်ပေးလိုက်ပါ။ဒီမေးထည့်ပြီးသွားရင်တော့အဲ့ဒီအောက်မှာရှိတဲ့ name ကိုနှိပ်ပေးလိုက်ပါ။ဒီနေရာမှာတော့ကိုယ့်ရဲ့နာမည်ကိုရေးပြရပါမယ်။ရေးပြီးသွားရင်တော့အဲ့ဒီအောက်မှာရှိတဲ့ name ကိုနှိပ်ပေးလိုက်ပါ။ဒီနေရာမှာတော့ကိုယ့်ရဲ့မွေးနေ့ကိုထည့်ပေးရပါမယ်။ပြီးရင်တော့အောက်မှာရှိတဲ့ name ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့အတည်ပြုဖို့အတွက်ကျွန်တော်တို့ရဲ့ Gmail account ထဲကိုကိုယ့်နာမည်လေးပို့ပေးထားပါလိမ့်မယ်။ Gmail software ထဲကိုဝင်ပေးလိုက်ပါ။ဒီအပေါ်ဆုံးမှာရှိတဲ့ Microsoft ကနေပြီးတော့ပို့ထားတဲ့ message လေးကိုနှိပ်လိုက်ပါ။ပြီးရင်တော့အောက်ကိုဆွဲလိုက်ပါ။ပြီးရင်တော့ဒီမှာရှိတဲ့ကိုယ့်နာမည်လျှောက်လုံးကို copy ယူပေးလိုက်ပါ။copy ယူပြီးသွားရင်တော့ Google Chrome ထဲကိုပြန်ဝင်လိုက်ပါ။ဒီနေရာမှာအဲ့ဒီကုဒ်နံပါတ်လေးကိုထည့်ပေးလိုက်ပါ။ပြီးရင်တော့အဲ့ဒီအောက်မှာရှိတဲ့ name ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ခဏဆောင်ပေးလိုက်ပါ။ဒီအဆင့်မှာတော့ညံစမ်းမေးခွန်းဖြေဖို့အတွက်အဲ့ဒီအောက်မှာရှိတဲ့ name ကိုနှိပ်ပေးလိုက်ပါ။ဒီမှာရှိတဲ့အကောင့်လေးကိုလက်ညွန်ပြထားတဲ့အတိုင်းလိုက်ပြီးတော့ချိန်ပေးလိုက်ပါ။ပြီးရင်တော့အောက်မှာရှိတဲ့ submit ကိုနှိပ်ပေးလိုက်ပါ ဒါဆိုရင်တော့အကောင့်ဖွင့်တာအောင်မြင်သွားပါပြီ ခဏဆောင်ပေးလိုက်ပါဒါဆိုရင်တော့စပြီးတော့သုံးလို့ရပါပြီဒီနေရာမှာ emoji လေးတွေနဲ့ပုံထုတ်ရှင်တော့ဒီ emoji လေးတွေရဲ့ရှေ့မှာ make realistic photo with ဆိုတဲ့စာလေးကိုအရင်ထည့်ပေးရမှာဖြစ်ပါတယ်ဒီစာလေးကိုအရင်ရေးပြီးသွားရင်တော့အဲ့ဒီနောက်မှာ emoji လေးတွေကိုထည့်ပြီးတော့ကိုယ်ဆွဲခန်းကျင်တဲ့ပုံကိုဆွဲခန်းလိုက်ရပြီဖြစ်ပါတယ်ဒီတဲကနေပြီးတော့ကိုယ်ထည့်လိုက်တဲ့ emoji ပုံတွေကိုလုံးဝအမိုက်စားပုံလေးတွေဖြစ်အောင်လို့ပြောင်းပေးနိုင်မှာဖြစ်ပါတယ်ဒီတော့မြောက်ပုံလေးရယ်ပြီးရင်တော့အရိုးကောင်းပုံလေးရယ်ပြီးရင်တော့လူပုံလေးရယ်ပြီးရင်တော့ဒီမှာရှိတဲ့လူဝင်ပုံလေးရယ်ထည့်လိုက်ပါမယ်ဒီနေရာမှာစိတ်ကြိုက်ရွေးထည့်ပြီးသွားရင်တော့ပုံလေးထုတ်ခိုင်းမှုအတွက်အဲ့ဒီအောက်မှာရှိတဲ့ Join and Create ကိုနှိပ်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါအကောင့်စာဖွင့်ရင်တော့ account တစ်ခုကို 0.5 point လက်ကားပေးပါတယ်ဒါကြောင့်မို့ပုံစံ5ပုံကိုမြန်မြန်ဆန်ဆန်ထုတ်နိုင်မှာဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်တို့ပို့လိုက်တဲ့ emoji တွေကိုပုံမှန်စားလေးဖြစ်တော့အောင်လို့ပြောင်းပြီးတော့ထုတ်ပေးထားတာဖြစ်ပါတယ်ပြီးရင်တော့ဒီမှာပေါ်လာတဲ့ပုံကိုတိတ်မကြိုက်ရင်လည်းအပေါ်မှာရှိတဲ့ create ကိုနှိပ်ပြီးတော့ not remove ထပ်ပြီးတော့ထုတ်ခန်းလို့ရပါတယ်
ဒီမှာဆိုရင်တော့ကျွန်တော်တို့ပေးထားတဲ့ emoji ကိုဒီဇိုင်းတော့တစ်မျိုးပြောင်းပြီးတော့ပုံထုတ်ပေးထားတာကိုတွေ့ရပါလိမ့်မယ်။ပြီးရင်တော့နောက်ဒီဇိုင်းတစ်မျိုးထပ်ပြီးတော့ထုတ်ခန်းကြည့်လိုက်ပါမယ်။ဒီမှာဆိုရင်တော့ပို့ထားတဲ့ emoji အတိုင်းမြောက်ရောဝက်ဝင်ရောအယူကောင်းရောစိတ်ချလေးစုံအောင်လို့ထပ်ပေးထားတာကိုတွေ့ရပါလိမ့်မယ်။ဒီပုံလေးတွေကိုဖုန်းထဲကိုတင်ကြည့်ရင်တော့အတင်းကနေပြီးတော့ကြိုက်တဲ့ပုံကိုလည်းနဲ့ထောက်လိုက်ပါ။ဒီပုံလေးကိုလည်းနဲ့ဖိလိုက်ပြီးတော့ပေါ်လာတဲ့ download image ကိုနှိပ်ပေးလိုက်ပါ။ဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှိရင်ဖြစ်ဖြစ်နောက်ထပ်သိကျင်တဲ့အကြောင်းအရာလေးပဲရှိရင်ဖြစ်ဖြစ်ကျွန်တော်တို့ရဲ့ comment လေးထဲမှာရေးပေးခဲ့လို့ရပါတယ်။နောက်နေ့တွေမှာလည်းဒီလိုမျိုးအသုံးဝင်တဲ့ video တွေကိုလေ့ကျင့်တင်ဆက်ပေးနေဦးမှာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးမနှိပ်ရသေးရင်လည်းနှိပ်ပေးထားခဲ့ကြပါအောင်ခင်ဗျာ။